လုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ YouTube channel လေးကနေတခါပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ multi twin ဖြစ်ပါတယ်ကျွန်တော်ရဲ့ multi twin ဆိုတဲ့ YouTube channel လေးကတော့အားလုံးသိကြတဲ့အတိုင်းပဲ lesson နဲ့ပတ်သက်တဲ့ဖို့ပြောရတယ်မိမိအိမ်မှာရှိတဲ့တုံးနေတယ်ပေါ့နော်လက်စစ်ပစ္စည်းတွေပြင်းနေစင်နေတဲ့ twin တွေကိုကျွန်တော်ပြောပြပေးနေတာဖြစ်ပါတယ်ကျွန်တော်ရဲ့ channel ထဲမှာလည်းစိတ်ဝင်စားတဲ့ကောင်းတဲ့ video တွေကိုကျွန်တော်တင်ပေးခဲ့ပြီးဖြစ်လို့မကြည့်ရသေးကျွန်တော် channel ထဲမှာတစ်ချက်လောက်ပြန်လဲသွားရှာဖို့ကြည့်အားပေးနိုင်ပါတယ်ဗျဟုတ်ပြီကျွန်တော်ဒီပြပြပေးမယ့်အကြောင်းအရာလေးကကြတော့ဒီမှာပြောထားရအောင်နော် ACDC ဘန်ကာACDC ဘန်ကာလုံနည်းလေးကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ပေါ့နော်အခုလက်တလုံးမှာလည်းကျွန်တော်တို့လက်စစ်နီကလာလိုက်မလာလိုက်ပေါ့နော်အလဲကျဖြစ်နေတယ်ပေါ့နော်ပြီးတော့အိမ်တိုင်းမှာလည်းကျွန်တော်ပြောပြသလိုမျိုးဒီ cycle battery ပဲဖြစ်ဖြစ်ပေါ့နော်12 volt battery ပဲဖြစ်ဖြစ်အိမ်တိုင်းမှာတစ်လုံးစီလို့ရှိမယ်လို့ကျွန်တော်ထင်တယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီ12 volt battery တစ်လုံးအိမ်မှာပေါ့နော် cycle 12 volt cycle battery လို့ခေါ်တဲ့12 volt battery တစ်လုံးဝယ်ထားလိုက်ရင်ကျွန်တော်ဖုန်းအားလည်းသွင်းလို့ရမယ်ကျွန်တော်အရင် video မှာတင်ခဲ့သလိုပေါ့နော်ဖုန်းအားလည်းသွင်းလို့ရမယ်မီးလည်းထွန်းလို့ရမယ်ပေါ့နော်ပြီးတော့အခုလည်းကျွန်တော်ဒီမှာပန်ကာလေးတစ်ခုအဲ့ cycle battery နဲ့ပဲဖွင့်လို့ရတဲ့နည်းလေးကျွန်တော်ပြပြပေးမှာပေါ့နော်ဟုတ်ပြီကျွန်တော်ပြပြတဲ့ဒီအရင် video တွေမကြည့်ရသေးရင်လည်းကျွန်တော်ဒီ description မှာ link ထားပေးခဲ့ပါဘောเนาะအဲ့ဒီအစင်းပြန်လဲတော့ရှာဖွေကြည့်ရှုနိုင်တယ်ပေါ့เนาะကျွန်တော်ဒီနေ့ဒီကောင်လေးလုပ်ဖို့ကိုလိုအပ်တဲ့ပစ္စည်းတွေကကြတော့ဘယ်လိုမျိုးလိုအပ်လဲဆိုတော့ကျွန်တော်ဒီမှာဒါဆိုရင်ကျွန်တော်12ဖို့ပေါ့เนาะ775 motor လေးတစ်လုံးလိုအပ်မယ်ပြီးတော့ကျွန်တော်ဒီမှာဒါကတော့ကျွန်တော်ကိုယ်တိုင်လုပ်ထားတဲ့ပန်ကာရွက်လေးပေါ့เนาะပန်ကာရွက်လေးတစ်ခုလိုအပ်မယ်ပြီးတော့ကျွန်တော်တို့ဒီ battery မှာသွားချိတ်ဖို့ clip ပေါ့เนาะ clip တစ်ခုလိုအပ်မယ်ပြီးတော့ဒီမှာဒီကောင်ကကြတော့ကျွန်တော်တို့12ဖို့ adapter နဲ့သုံးဖို့ဆိုပြီးတော့ female jack လေးပေါ့နော်12 volt female jack လေးတစ်ခုလိုအပ်မယ်ဟုတ်ပြီပြီးတော့နောက်ဆုံးအနေနဲ့ကျွန်တော်ဒီကောက်မှာလိုအပ်တာကဘာလို့အလဲဆိုတော့ဒီမှာ controller gap လေးဒီကောင်ကသူအနှေးမြန်ချိန်လို့ရတယ်ဒီ motor ပေါ့နော်ကျွန်တော်အနှေးမြန်ဒီကောင်လေးလှည့်ပြီးတော့ဒီလိုအနှေးမြန်ချိန်လို့ရတာကတ်လေးတစ်ခုလိုတာပေါ့နော်ဒီကောင်ကကျွန်တော်တို့ဒီကောင်အနှေးမြန်ချိန်လို့ရတဲ့ကတ်လေးတစ်ခါပေါ့နော်အဲ့ကောင်လေးလိုအပ်တယ်ဟုတ်ပြီဒီပစ္စည်းကျွန်တော်လိုအပ်တယ်ပေါ့နော်ကျွန်တော်ဒီ775ဒီပေါ့ကျွန်တော်တို့အဓိကလိုအပ်တဲ့ဒီ12 volt 775 motor လေးကကျွန်တော်တို့ဒါ freedom electronic ကနေမြစ်တာလက်ဆောင်ပို့ပေးတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီ motor လေးလိုအပ်တယ်ဆိုရင်ကျွန်တော် Facebook မှာ freedom electronic ဆိုတဲ့ဆိုင်ကနေပြီးတော့ freedom electronic ဆိုတဲ့ store ကနေပြီးတော့တစ်ချက်လောက်တွားပြီးတော့မှာယူပြီးဝယ်နိုင်တယ်ပေါ့နော် okayဒါနဲ့ပေါ့နော်ကျွန်တော်ရဲ့အခုလိုမျိုးပြင်းတဲ့စင်နဲ့ထွင်တဲ့ကလိတဲ့ video ရဲ့ comment အောက်မှာပေါ့နော်ကျွန်တော်လာမေးကြတဲ့ပရိသတ်တွေကကျွန်တော်ဒီသုံးထားတဲ့ပစ္စည်းတွေဘယ်မှာသွားဝယ်ရမလဲဆိုပြီးလာမေးကြတယ်ပေါ့နော်အဲ့ဒီခါကျရင်ကျွန်တော်ကဒီအခုလိုမျိုးပေါ့နော်ကျွန်တော်ဒါဆိုရင် freedom electronic ကမြေတာလက်ဆောင်ပစ္စည်းအများကြီးပို့ပေးထားတာဖြစ်တဲ့အတွက်ကိုကျွန်တော်ကလည်းတူဝမြေတာတူဝစေတနာဆိုပြီးတော့ပေါ့နော်ကျွန်တော်ဒီသူတို့အခါချင်းငွေမယူဘဲနဲ့ကျွန်တော်ဒီပြင်းတဲ့စင်နဲ့ကလိတဲ့ video လေးမှာကျွန်တော်ဒါဆိုရင် freedom electronic ကိုကျွန်တော်ကြီးညာပေးနေဖြစ်ပါတယ်ပေါ့နော်ဒါကြောင့်ပေါ့နော်အခုလိုမျိုးကလိတဲ့ train တဲ့ပစ္စည်းတွေရောင်းတယ်ကျွန်တော်တို့ story ပါရှိရဆိုရင်လည်းကျွန်တော်တို့တဆင်ပေါ့နော်အခုလိုမျိုး freedom electronic လိုပဲမြေတာလက်ဆောင်ပဲပို့ပေးဒါမှမဟုတ်လဲကြော်ညာပဲထည့်ချင်တယ်ပဲဖြစ်ပေါ့နော်အဲ့လိုလာရောက်ဆက်သွယ်နိုင်ပါတယ်ပေါ့နော်ကျွန်တော်ရဲ့ comment မှာတချို့ဆိုင်တွေကတော့လာရေးကြတယ်ပေါ့နော်သူတို့ဆိုင်မှာဝယ်လို့ရပါတယ်ဆိုပြီးတော့အဲ့လိုမျိုးတော့လာရေးကြတယ်ပေါ့နော်အဲ့ဒါမျိုးကြတော့ကျွန်တော်မလုပ်ကြပါနဲ့လို့ကျွန်တော်မြေတာရက်ခံပါတယ်မိမိတို့ဆိုင်ကိုကြော်ညာထည့်ချင်တယ်ဆိုရင်ကျွန်တော် Facebook page မှာဖြစ်လာပြီးတော့ပေါ့နော်လာဆက်သွယ်ပြီးတော့ပြောဆိုနိုင်နေပါတယ်ဗျာနော်အဲ့ဒါဆိုရင်ကျွန်တော်အခုလိုမျိုးလုပ်တဲ့ video တွေမှာဆိုရင်ကျွန်တော်တို့ story တွေပေါ့နော်ကြော်ညာထည့်ပြီးတော့မှဖြစ်ပါတယ်ဗျ okay ဒီပန်ကာလောက်တာကြတော့ဒီပုံမှန်တိုင်းဆိုဘာမှခက်ခဲဘူးပေါ့နော်ဒီ12 volt motor လေးကို12 volt battery နဲ့တိုက်သွား join လိုက်ရင်ကိုပြီးပါပြီပေါ့နော်အဲကြောင့်ကျွန်တော်တို့ဒီမှာပို့ပြီးတော့ပန်ကာ design လေးဖြစ်သွားအောင်ဆိုပြီးကျွန်တော်တို့လုပ်ထားတာပေါ့နော်အဲ့ဒီမှာအဓိကသွားပြီးတော့နည်းနည်းအခက်ခဲလောက်ရတာအခက်ခဲရှိတာကြာဒီပန်ကာရွက်လေးပေါ့နော်ဒီပန်ကာရွက်လေးမှာနည်းနည်းသွားပြီးတော့ပညာပါတယ်ပေါ့နော်ကျန်တဲ့ဟာတွေကတော့ဒီဝိုင်ယာတွေချိတ်ဆက်လိုက်တာနဲ့ကိုအဆင်ပြေပါပြီဒီပန်ကာရွက်လုံနေလေးပဲတစ်ချက်နည်းနည်းပညာသားပါတယ်ပေါ့နော်အဲ့တော့ဒီပန်ကာရွက်လုံနေလေးကိုတစ်ချက်လောက်အသေးစိတ်လေးပေါ့နော်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တစ်ချက်လောက်ပြပြပေးပါမယ်ပေါ့နော်ဒီပန်ကာရွက်မှာကျွန်တော်ဘယ်လိုဒီဇိုင်းဆွဲထားလဲဆိုတော့ကျွန်တော်ဒီမှာရေးထားတဲ့အတိုင်းပေါ့နော်သူရဲ့ဒီအမြင့်က3လက်မဒါ3လက်မပေါ့နော်3လက်မရှိတဲ့ဒီအမြင့်က3လက်မဒီအကျယ်ပေါ့နော်ဒီပန်ကာရွက်အကျယ်ကိုကြာ2လက်မခွဲလို့ကျွန်တော်လုပ်ထားတယ်ဒီဟိုဘက်နဲ့ဒီဘက်အစားအကျယ်က2လက်မခွဲရှိမယ်အရှည်က3လက်မရှိမယ်ပေါ့နော်ဟုတ်ပြီအဲ့ဒါကိုမှကျွန်တော်ဒီကော်ပြားပေါ့နော်ဒီကော်ပြားဆိုတော့ကျွန်တော်တို့ကအားစေးမှုန့်ဘူးလို့ပြီးတော့အေးပေါ့အချွေဘူးလို့ပေါ့နော်အားစေးဘူးလို့အချွေဘူးလို့ဆေးဘူးလို့ကော်ပြားတွေရှိတယ်ပေါ့နော် plastic ကနည်းနည်းပို့ပြီးတော့အမာသားဖြစ်တယ်ပေါ့နော်ကျွန်တော်တို့ရေတန့်ဘူးအကြည်လည်းကြတော့နည်းနည်းပါတယ်ပြီးတော့တိတ်ပြီးတော့မညီဘူးပေါ့နော်ဒီကောင်ဆိုညီတယ်
အတွန်းအတက်တွေမရှိဘူးပေါ့နော်လုံးဝညီရဲတစ်ဖြောင်းလဲပြီးတော့သူ့ရဲ့အသားလည်းနည်းနည်းလေးထူတယ်ပေါ့နော်အဲ့တော့ဒီကော်ပြားတွေရပို့ပြီးအဆင်ပြေတယ်ပန်ကာရွက်ဒီဇိုင်းလေးကျွန်တော်တစ်ဖက်ကိုတော်တော်လေးဆွဲလိုက်တယ်ပေါ့နော်ဒီဘက်ကလည်း neck white ဖြစ်သွားတယ်ဒီဘက်အစွန်းလေးကနည်းနည်းလေးဒီဘက်ကိုကျင်းပြီးတော့ဒီလိုလေးသွားတယ်ပေါ့နော်ဟုတ်ပြီအဲ့လိုဆွဲလိုက်တယ်ပြီးတော့ဒီအလဲအ white လေးကကြတော့ကျွန်တော်ဘယ်လိုဆွဲရလဲဆိုတော့ဒီအလဲအ white လေးကကြတော့ကျွန်တော်သုံးဆွဲတဲ့ဒီအဖုံးပေါ်မူတည်ပေါ့နော်ကျွန်တော်ဒီမှာဒါဆိုရင်ကျွန်တော်အဖုံးနည်းနည်းကြီးပေါ့နော် enjoy ဘူးအဖုံးပေါ့နော် enjoy ဘူးဖုံးလို့ရှိရဲပြက်လဲကျတယ်ပေါ့နော်ဒီကောင်ပြက်လဲနည်းနည်းကျတယ်ဒီလောက်ရှိတယ်ပေါ့နော်ပြက်လဲကျတယ်ပြီးတော့အဝိုင်းလည်းနည်းနည်းကြီးရပေါ့နော်ရေတန့်ဘူးဖုံးအခွန်လေးကြာလုံးလို့မရဘူးရေတန့်ဘူးဖုံးလေးကြာဒီလောက်လေးပဲရှိတယ်တိတိဆိုတော့ပန်ကာကျွတ်သွားတက်လို့အဆင်မပြေဘူးပေါ့နော်အဲ့တော့ enjoy ဖုံးလောက်မှာပဲအဆင်ပြေမယ်ဟုတ်ပြီအဲ့တော့ဒီကောင်ကိုကျွန်တော် enjoy ဖုံးကိုဒီမှာမြင်တဲ့တိုင်းမှာရော40စိတ်လိုက်တယ်ပေါ့နော်ဒီလို40စိတ်လိုက်တယ်စင်တာကြောက်လို့လိုတာပေါ့နော်သူစင်တာမတ်ကိုရှာပြီးတော့မှ40အညီများစိတ်လိုက်40အညီများစိတ်ပြီးသွားရင်ဒီတမတ်နဲ့ပေါ့နော်ဒီတမတ်ကိုကျွန်တော်ဒီမှာပန်ကာကိုတစ်စောင်းလေးဝိုက်ထားတာတွေ့လားဒီကအစမယ်ပေါ့နော်ပန်ကာရွက်တွေတက်တဲ့ခါကျရင်ဒီပန်ကာတစ်ခုကဒီမှာတစ်ခုတက်လောက်တာပေါ့နော်အဲ့တော့ဒီအဝိုက်လေးရှိတယ်ဒီမှာအဝိုက်လေးဒီအဝိုင်လေးရှိရပါတော့ကျွန်တော်ဒီမှာအဝိုင်လေးတစ်ခုရှိမယ်โอเคကျွန်တော်ဆွဲပြလိုက်ပြီနော်အပြာလေးနဲ့ဆွဲရတဲ့အဝိုင်လေးပေါ့နော်အဲ့တော့ဒီအမှတ်နဲ့ဒီအမှတ်ကိုကျွန်တော်ပန်ကောင်တစ်စောင်းတက်ပေးတာတွေ့လားတစ်စောင်းတက်ပေးတာပေါ့နော်ဒီစာမှတ်နဲ့စုံမှတ်ကိုတစ်စောင်းတက်ပေးရတာအဲ့တော့ဒီပန်ကာတစ်ခုရဲ့အစာနောက်တစ်ခုရဲ့အဆုံးပေါ့နော်ဟောဒီပန်ကာရွက်တစ်ခုရဲ့အဆုံးမှတ်ကနောက်ပန်ကာရွက်တစ်ခုရဲ့အစာမှတ်ဖြစ်သွားတာပေါ့နော်ဒီမှာမြင်တဲ့အတိုင်းဒီကစတယ်ဒီမှာပန်ကာရွက်တစ်ခုဆုံးသွားတယ်အဲ့တော့ဒီပန်ကာရွက်တစ်ခုအစာဒီမှာဘန်ကောက်နောက်တစ်ခုကဒီမှာလာပြီးစုံသွားတယ်ပေါ့နော်အဲ့ဒီအဝိုင်လေးကိုကြာတော့ကျွန်တော်ဘယ်လိုတိုင်းမှလဲဆိုတော့အလွယ်ကူဆုံးလမ်းကြော်ပြပြပေးမယ်ဒီကောင်ဘယ်လိုတိုင်းမှဆိုတော့ကျွန်တော်ဒီလိုမျိုးဝါကျူးအမာလေးတစ်ချောင်းပဲလို့ရတယ်ပေါ့နော်ဝါကျူးအမာလေးတစ်ချောင်းလို့ရတယ်ဒီဝါကျူးအမာလေးတစ်ချောင်းကိုကျွန်တော်ဒီမှာပေါ့နော်ကိုရဲ့ဒီအဖုံအစမှတ်နဲ့အဆုံးမှတ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်အစမှတ်ကိုဒီပန်ကာရွက်ရဲ့အစမှတ်ကိုတွားထိထားတယ်ဒါပန်ကာရွက်အဆုံးမှတ်ကိုပေါ့နော်ဒီလိုလေးဝိုင်းလိုက်မယ်ဝိုင်းလိုက်ပြီးတော့ဒီကောင်လိုက်ဖိလိုက်ပေါ့နော်လိုက်ဖိလိုက်သူဒီဇိုင်းပုံစံ body shape ရအောင်ကျွန်တော်လုပ်လိုက်တာပေါ့နော်ရှေ့ရအောင်လုပ်လိုက်တာပြီးတော့ဒီမှာအဆုံးမှတ်လေးကိုကျွန်တော်လက်လေးနဲ့မှတ်လိုက်ပေါ့နော်မှတ်လိုက်ပြီးတော့ဖြိုးလိုက်တဲ့ခါကျဒီကွေးလေးရမှာပေါ့နော်ဒီကွေးလေးရတဲ့အခါကျကျွန်တော်ဒီမှာသွားပြီးတော့ကျွန်တော်ကိုယ့်ရဲ့တက်မှတ်ထားတဲ့ကျွန်တော်ကိုလှုပ်ထားတဲ့ပေါ့နော်ဒီပန်ကာရွက်ကိုသွားပြီးတော့ကျွန်တော်ဒီအကွေးလေးအတိုင်းကိုဒီပေါ့နော်ဒီမှာဒီအကွေးလေးအတိုင်းကိုကျွန်တော်ဒီလိုမျိုးလေးသွားဆွဲလိုက်တာပေါ့နော်ဟုတ်ပြီဒါကဒီကျွန်တော်ဒီသေးလေးရကြကျွန်တော်နမူနာဆွဲပြထားတာပေါ့နော်ဒါကြကျွန်တော်အခုတိုင်းပြလိုက်ပြီးဆွဲပြလိုက်တဲ့အနေထားပေါ့နော်ဒီ glue gun နဲ့တွားပြီးတော့ဒီကောင်ကိုလိုက်ကတ်လိုက်တာဒီလိုမျိုးပေါ့နော်လိုက်ကတ်လိုက်တာအဲ့ဒီမှာတစ်ချက်သတိထားမှကြာတော့ကျွန်တော်တို့ဘာသတိထားမယ်လဲဆိုတော့အရေးကြီးဆုံးပေါ့နော်အရေးကြီးဆုံးဒီပန်ကာတွေဆိုတာက balance ဖြစ်နေဖို့လိုတယ်ပေါ့နော် okay ကော်ကတ်တဲ့ခါကြာရင်လည်းကျွန်တော်တို့အရန်တော့လောဖို့တော့မရဘူးเนาะလောလို့မရနေနဲ့စိတ်ရှည်ရမယ်ဒီကောင်ညီညီမြလေးဖြစ်အောင်ကတ်ပေးရမှာဖြစ်တဲ့တော့ကိုစိတ်တော့ရှည်ပြရမှာเนาะတယောက်တည်းကတ်လို့အဆင်မပြေတော့နောက်တစ်ယောက်ကိုအကူကြီးတောင်းပြီးတော့ခဏလေးလာကန်ခိုင်းပြီးတော့ကျွန်တော်ကတ်ပေါ့เนาะပြီး okay ကျွန်တော်အဓိကတော့ဒီပန်ကာရွက်လုံနေလေးပဲဒီမှာအခရာကြာတာပေါ့เนาะကျန်တဲ့ဟာ wiring တက်ဆင်ပုံလေးပဲဘာမှမခက်ခဲဘူးပေါ့เนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီပန်ကာရွက်လေးရပြီဆိုရင်ကျွန်တော် wiring တော့တက်လိုက်ကြတာပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင် wiring စတက်လိုက်မယ်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်ဒီကောင် input power ကိုအရင် power ဘက်ကနေကျွန်တော်အရင်စဆင်မယ်ပေါ့နော်ဒီ input output မှာပေါ့နော်အပေါင်းတို့မှန်အောင်တော့တစ်ချက်တော့တက်ပြရမှာပေါ့နော်ဒီမှာအပေါင်းတို့ရှိတယ်ပေါ့နော်အပေါင်းတို့တစ်ချက်လောက်မှန်အောင်တော့တက်ပြီပေါ့နော်ဒီဘက်ကအပေါင်းတို့တက်တာကတော့မှားလို့မဖြစ်ဘူးမော်တာဘက်ကိုသွားတဲ့ဟာကျတော့မော်တာမှာတော့အပေါင်းလုံးမရှိဘူးပေါ့နော် forward နဲ့ reverse ရှိတယ်အဲ့ဒါကျွန်တော်ဟုံးနှံချိတ်ပြီးတော့မှပြပြပေးမယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီကောင်လေးကိုအရင် power ကိုအပေါင်းနှုတ်ကိုဒီကတ်လေးမှာတော့တက်ပေးလိုက်မယ်ဟုတ်ပြီဒီမှာဆိုရင်ကြာတာ input ဘက်ကိုချိတ်ပြီးပါပြီပေါ့နော်အဲ့ဆိုရင် output ဖက်ချင်ကကြာတော့ကျွန်တော်ဒီဘက်မှာ motor ကိုတွားပြီးတော့ဆင်လိုက်ဝင်ပေါ့နော်ဟုတ်ပြီအဲ့တော့ motor မှာကျွန်တော် forward နဲ့ reverse ရှိရဆိုတာကကျွန်တော်ဘာကြောင့်ပြောရလဲဆိုတော့ကျွန်တော် forward နဲ့ reverse ကအရေးကြီးတယ်ပေါ့နော်ကျွန်တော်ဒီပန်ကာကိုလှည့်တဲ့အခါကျရင်ကျွန်တော်ဒီကောင်ကိုပေါ့နော်တွားတက်ပြီးတော့ပန်ကာလှည့်တာနမူနာတက်ပြအောင်နော်တက်ပြလှည့်တဲ့အခါကျရင်ကျွန်တော်ပန်ကာရွက်ဒီဇိုင်းကကျွန်တော်ဒီမှာမြင်တဲ့အဝိုက်ကဒီလိုမျိုးစောင်းထားတာဖြစ်တယ်ပေါ့နော်စောင်းထားဖြစ်တဲ့အတွက်ကိုပန်ကာလဲတဲ့ခါကျရင်ဒီဘက်ကိုပေါ့နော်ဒါ clockwise ညာဘက်ကိုလဲမှာတာလင်လေရကျွန်တော်စီလာမှာပေါ့နော်အဲ့တော့ဒီကောင်ကိုဒီလိုမျိုးပြောင်းမြက်လဲတဲ့ခါကျရင်လေရကျွန်တော်စီလာမှာမဟုတ်ပါဘူးပေါ့နော်ဒါဆိုရင်ကျွန်တော်အပေါင်းနှုတ်ကိုတွားချိလိုက်တဲ့ခါကျရင်တော့မော်တာလဲမျိုးပေါ့နော်ဒါဆို 3.7 volt လေးနဲ့ပဲလုပ်တာဒါဆိုပြောင်းမြက်လဲပါ
တွေ့လားပြောင်းမြက်လေထွက်တဲ့ကိုဒါဆိုရင်ကျွန်တော်ဒီဘက်ကိုကျွန်တော်အပေါင်းပြောစီဒီဘက်အနီးဘက်ကိုအပေါင်းကျွေးထားတာပေါ့အပေါင်းကျွေးအချိန်မှာပန်ကာပြောင်းမြက်လေသွားတယ်ပေါ့ဒီဘက်ကို anti clockwise နော်လက်ရလက်ဝဲရလေသွားတာပေါ့နော်လက်ရရလဲခြင်းနဲ့ဆိုရင်ကျွန်တော်ဒီကောင်အပေါင်းနှုတ်ပြောင်းမြက်တင်တယ်ဒါပေမဲ့ဒီအမဲဘက်ကိုအပေါင်းကျွေးလိုက်မယ်အနီးဘက်ကိုအနှုတ်ကျွေးလိုက်တယ်နော်ဒါဆိုရင်ဟိုဘက်ကိုလဲလိမ့်မယ် okay ဒါမှလေရတယ်ဒီလားညာဘက်ကိုလဲသွားဒါမှမှန်တယ်ပေါ့နော်ကျွန်တော်အဲ့ဒါဆိုရင်တီးရမယ်ဒီအမဲဘက်ကိုအပေါင်းကျွေးရမယ်ဒီအနီးဘက်ကိုအနှုတ်ကျွေးရမယ်ပေါ့နော်အဲ့ဒါမှသာလေဟိုဘက်ကိုလဲမှာပေါ့နော်ဒါကကိုပန်ကာရွက်ဒီဇိုင်းနဲ့ဆိုင်တယ်ပေါ့နော်တကယ်လို့ပန်ကာရွက်ဒီဇိုင်းကိုကျွန်တော်ဒီလိုမဟုတ်ဘဲနဲ့ကျွန်တော်ဒီလိုပေါ့နော်ဒီဘက်ကိုလဲဒီဘက်ကိုလဲဒီဇိုင်းလုပ်ထားဆိုရင်သူကဘယ်ဘက်လဲမှဒါလေဟာရှိလာမှာပေါ့နော်အခုကျွန်တော်ညာဘက်လဲမှာလေဟာဖြစ်တဲ့ကိုညာဘက်ကိုလဲပြရမယ်ဟုတ်ပြီအဲ့တော့ဒီကောင်သွားတက်တဲ့ခါကျရင်လည်းကျွန်တော်ဒီမှာပေါ့နော်ဒါအပေါက်ဖောက်ထားတာအပေါက်ကိုကျွန်တော်ဒါခဲစော့ကောင်းလေးနေပေါ့နော်တိတ်ပြီးတော့မကြီးအရင်ခြောင်တဲ့ကြီးသွားတဲ့ခါကျရင်ဒါသွားတက်တဲ့ခါခြောင်တော့မယ်ပေါ့နော်အဲ့တော့ဒီကောင်သတိထားပြီးတော့စင်တာတက်တယ်မှာဖြည်းဖြည်းချင်းဖောက်ပြီးမယ်ဖောက်ပြီးတော့ဒီကောင်ပေါ့နော်ပြန်မပြုတ်ထွက်အောင်ဆိုပြီးတော့ကော်လေးတစ်ခုခုပေါ့နော်ကျွန်တော်502ပေါ့နော်502ကိုလို့လည်းခေါ်တယ် super glue လေးနေပဲဒီမှာသွားပြီးထည့်မယ်ထည့်ပြီးဒီကောင်လေးကိုအသေးတက်လိုက်ပေါ့နော်ဒါပိုပြီး safety ဖြစ်တယ်မဟုတ်ဘန်ကာရွက်ပြုတ်ထွက်တာမျိုးပဲဖြစ်တဲ့ခါကျတခြားဘေးနားဟာတော့ထိခိုက်တယ်အမျိုးဖြစ်တယ်ပေါ့နော်အဲကြောင့်မလို့ကျွန်တော်ဒီကောင်ကို502လေးကော်လေးတုပ်ပြီးဒီကောင်သွားပြီးတော့တေချာလေးကတ်ထားလိုက်ပေါ့နော်အခါကျရင်ကျွန်တော်ပြန်မပြုတ်နိုင်တော့ဘူးပေါ့နော်အဲ့လိုမျိုးလေးလုပ်ပေးမယ်ဟုတ်ပြီကျွန်တော်ဒီကောင်ကိုနောက်တစ်ခုကကြာဒီကောင်ပန်ကာ stand ပေါ့နော်ပန်ကာအောက်ချီ6လောက်လုပ်ဖို့လိုအပ်တယ်ပေါ့နော်6လောက်ကိုကြာကျွန်တော်ဒီတစ်ခါကျတော့ကျွန်တော်ရည်တန်ဘူးမဟုတ်တော့ဘူးပေါ့နော်ကျွန်တော်အရင်တော့ကျတော့ဒီ C5 ကိုပန်ကာလေးတစ်ခုလေးလုပ်ပြဘူးလေပေါ့နော်အဲကြာကျွန်တော်ရည်တန်ဘူးနဲ့လုပ်ထားတာဒီကောင်အခုကျတော့ရည်တန်ဘူးနဲ့လုပ်လို့မရတော့ဘူးနော်တစ်တုံးလေးနဲ့တုံထားတယ်တစ်တုံးလေးနှစ်တုံးကိုဒီတိုင်းပဲတန်လေးနဲ့ပူရိုက်ထားတာပေါ့နော်6လောက်ထောင်လို့ရတဲ့ဒီဇိုင်းအနေထားဖြစ်အောင်လုပ်ထားတယ်ပြီးတော့ဒီအပေါ်မှာကျတော့ကျွန်တော်ဒီပန်ကာကိုဟိုထည့်လို့ရအောင်ပေါ့နော်တွားထည့်လို့ရအောင်အရှင်ပဲတွေ့လားဒီကောင် rubber ပြားလေးပေါ့နော်ဒီ rubber ပြားလေးဒါကြကျွန်တော်တို့ဟိုကားပစ္စည်းဆိုင်လေးစိုက်ကဲပို့ပစ္စည်းဆိုင်တွေမှာဝယ်လို့ရတယ်ပေါ့နော် okay အဲ့ကျွန်တော်ဒီကောင်တွားတက်ပြီးတော့ဆန်လို့ရပြီပေါ့နော်တစ်ချက်တော့ဒီကောင်တွားတက်ပြမယ်ကျွန်တော်ကောမတုပ်ပေါ့နော်ဒီတိုင်းမဲ့အကျက်အားနဲ့ဖိထည့်လိုက်မယ် okay ဝင်သွားပြီနော်ဒီမှာဆိုရင်ဒါဆိုရင်ဒီကပန်ကာဒီဇိုင်းလေးဖြစ်သွားပြီချက်သတိထားပါတော့ဒီမှာပန်ကာရွက်တွေလည်းအနောက်နဲ့လွတ်နေအောင်တစ်ချက်သတိထားပြီပေါ့နော်ကျွန်တော်ဒီကောင်ကို circuit ကိုဒီမှာသွားထည့်ဖို့ရှိရတာပေါ့နော်ဒါကတော့ကျွန်တော်အကျန်းလုပ်ပြတာဖြစ်တဲ့အတွက်ကိုဟို circuit ကိုတော့ကျွန်တော်ဒီမှာကျိုးအတုံလေးနဲ့ပဲလုပ်ပြတာပေါ့နော်အပြင်မှာကျွန်တော်ဆင်တဲ့ခါကျရင်ကိုလိုတလောက်ကျိုးအရှိဖြတ်ပြီးဆင်လို့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီဘက်မှာကျွန်တော်အနီကိုအနှုတ်ကျွေးမယ်ဆိုတော့အနီကိုအနှုတ်ကျွေးမယ်ဆိုတော့ဒီဘက်မှာလေလားမော်တာဒီဘက်ကအနှုတ်ဒီဘက်ကအပေါင်းအဲ့တော့အနီကျိုးကိုဒီဘက်အနှုတ်ဘက်မှာထည့်ပေးရမယ်ဒီဘက်မှာပေါ့နော်အနီကျိုးဒီဘက်အနှုတ်မှာထည့်ပေးရမယ်အဲ့မှာကျွန်တော်တို့မော်တာကဟိုဘက်ကိုလက်ရရစ်လဲပြီးတော့လေကကျွန်တော်တို့စီလာမှာပေါ့နော်Okay. ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်ဆန်းလို့ရပြီပေါ့နော်ဒီ motor controller ကလေးကတစ်ခုမိုက်တာသူကအဖွင့်ပိတ်ခလုတ်ထက်တက်စရာမလိုဘူးပေါ့နော်ဒီမှာအဖွင့်ပိတ်လုပ်လို့ရတယ်အဲကြားထဲမှာခလုတ်ထက်တက်စရာမလိုဘူးတော့ပေါ့နော်ဒါဆိုမီးပြတ်နေတဲ့အချိန်လို့သတ်မှတ်ပြီးတော့ကျွန်တော် battery လေးနဲ့အရင်ဆန်းပြပြီပေါ့နော် battery လေးနဲ့အရင်ဆန်းပြပြီမယ်ဒါဆိုရင် battery click သွားချိန်လိုက်ပြီဒီမှာဘန်ကားဒီမှာရှိရပါတော့ဒီဘက်က motor controller ကလေးကโอเคဖွင့်လိုက်မယ်ဒီလားဒီမှာတော့မီးလေးပါတယ် controller ကမှာလည်းမီးလေးပါတယ်ပေါ့နော် focus ကပန်ကာကိုရောက်နေတော့ဟိုဘက်မရောက်ဖြစ်နေဆိုဒီဘက်မှာโอเคဒီဘက်မှာမီးလေးလေးတင်ပါတွေ့လားဒါဆိုရင်ပိတ်ထားတဲ့အတွက်ကိုကျွန်တော်ဒီဘက်မလာဘူးပေါ့နော်ဒီဘက်မှာဒါဆိုရင်ဖွင့်လိုက်တဲ့အခါကျရင်ပန်ကာလေးရတယ်လေးအားလည်းတော်တော်ပြင်းတယ်โอเคကျွန်တော်ဖြုတ်မှာပဲကျွန်တော်ရှင်းလေးမြင်ရဆိုတော့ကျွန်တော်ဖြုတ်ပဲပြလိုက်တယ်ပေါ့နော် stand မထည့်ပြတော့ဘူးကျွန်တော်ပန်ကာပေါ့နော်ဒီပန်ကာကကျွန်တော်ခုလိုမျိုးဒီတိုင်းထားတဲ့အခါကျရင်လဲနေတဲ့အချိန်မှာလက်သွားထိမိခိုင်းမိတာမျိုးဖြစ်နိုင်တယ်ပေါ့နော်အဲ့အတွက်ကိုကျွန်တော်ကသူ့ကို buff လေးတစ်ခုပေါ့နော်ကျွန်တော်ဂတ်ထုစကူဘုံလေးတွေကိုထည့်ပြီးတော့ဒီကောင်ဟို
ဘေးနာကာဗာလေးနဲ့လုတ်လိုက်တာတော့ပိုပြီးအဆင်ပြေတယ်ပေါ့နော်ကျွန်တော်ဒီဗီဒီယိုလေးမြရိုက်ခင်မှာကျွန်တော်ဒီပန်ကာလေးကိုကျွန်တော်စမ်းသုံးထားတယ်ပေါ့နော်စမ်းသုံးတဲ့အခါကျတော့ကျွန်တော်တို့ကလေအားကောင်းမွန်ကြီးကိုရတာတွေ့ရတယ်ပေါ့နော်တော်တော်ကြီးအဆင်ပြေတယ်မိပြတဲ့အချိန်မှာကျွန်တော်ရက်တောင်ခံနေမယ်အစားအခုလိုပန်ကာလေးထွင်ထားတဲ့ကအရင်အဆင်ပြေတယ်ပေါ့နော်ဒါပေမဲ့တစ်ချက်သတိထားပြရမှာကဒီကောင်ကိုကျွန်တော်ကဒီမော်တာကိုဖွင့်တဲ့အခါကျရင်ပေါ့နော်အချိန်ကြာကြီးဖွင့်ထားလို့အဆင်မပြေဘူးအချိန်ကြာကြီးပေါ့နော်ကျွန်တော်အချိန်ကြာကြီးဆိုတာကဇက်တိုက်ပေါ့နော်4-5နာရီဇက်တိုက်ကြီးဖွင့်ထားတာမျိုးတော့ဒီကောင်ကအဆင်မပြေဘူးပြပေါ့နော်တနာရီလောက်သုံးမယ်ခဏနားလိုက်မယ်တနာရီလောက်သုံးမယ်ခဏနားလိုက်မယ်ပေါ့နော်အဲ့လိုမျိုးလုပ်ပြီးတော့ပို့ပြီးတော့အဆင်ပြေလိမ့်မယ်ဘာလို့ဆိုတော့ဒီမော်တာကကျွန်တော်စမ်းသုံးကြည့်တဲ့အခါပေါ့နော်နည်းနည်းအချိန်ကြာလေးဖွင့်ထားတဲ့အခါမှာမော်တာပူလာတာမျိုးဖြစ်တယ်ပေါ့နော်ဒီမော်တာပူလာတာမျိုးဖြစ်တယ်အားကြောင့်မလို့ကျွန်တော်ဒီကောင်ကိုအကောင်းဆုံးကတော့တနားရီလောက်ပဲဒီကောင်ဖွင့်မယ်ပြီးတော့ပြန်ပိတ်ထားလိုက်ပါမော်တာအေးခံတာပေါ့နော်ဒီကောင်မော်တာဖြစ်တဲ့အတွက်မော်တာတွေကပူတယ်ကျွန်တော်အိမ်မှာသုံးတဲ့ AC ပန်ကာမော်တာတွေလည်းကျွန်တော်ဖွင့်ထားပြီးသွားကန်ကြည့်ပူတယ်ပေါ့နော်ဒါပေမဲ့အဲ့ကောင်တွေကကြတော့အကျန်းခံတယ်ကျွန်တော်24နာရီဖွင့်ထားလဲမော်တာမပြတ်ဘူးပေါ့နော်ကျွန်တော် DDC မော်တာတွေကြတော့သူကအကျန်းတော့သိမခံအောင်ပေါ့နော်ခုနကပြော24နာရီဖွင့်ထားရင်တော့ဒီမော်တာကြွားသွားလိမ့်မယ်အရန်ပူလာပြီးတော့အဲ့တော့တနားရီလောက်ဖွင့်မယ်ဒီကောင်ခဏအနာပေးလိုက်မယ်ပြီးတော့မှတနားရီလောက်ဖွင့်မယ်ပေါ့နော်အဲ့လိုမျိုးဖွင့်လို့ရတယ်ဒါမှမဟုတ်လဲကျွန်တော်9မိနစ်လောက်ဖွင့်မယ်ရက်ထားလိုက်မယ်9မိနစ်လောက်ဖွင့်မယ်ရက်ထားလိုက်မယ်ကျွန်တော်ပူတဲ့အချိန်ပေါ့နော်ပူတဲ့အချိန်နေဒီပန်ကာအရှိမလူလာထိုင်တဲ့အချိန်မှာဖွင့်ထားလိုက်မယ်လူကတကယ်လို့အပြင်သွားကြရှိဆိုရင်ပန်ကာပိတ်ထားလိုက်မယ်အဲ့လိုလုပ်တယ်ဆိုရင်လည်းပို့ပြီးအဆင်ပြေတာပေါ့နော်ပိတ်လိုက်ဖွင့်လိုက်လုပ်တာပို့ပြီးအဆင်ပြေလိမ့်မယ်24နာရီဒီကောင်5နာရီတောက်လျှောက်ကြည့် run ထားတာကြတော့ဒီမော်တာကိုခဏလေးနဲ့ပျက်စီးသွားစေလိမ့်မယ်ပေါ့နော်။ Okay ဒါကတော့ကျွန်တော်ကိုယ်တိုင်လဲစမ်းသုံးကြည့်ပါဆိုတော့ဘူးတန်လေးနဲ့ကျွန်တော်ပြောပြပေးတာပေါ့နော်။ဟုတ်ပြီ။အဲ့တော့ကျွန်တော်ဒီဗီဒီယိုလေးထပ်ပြီးသိချင်တဲ့ရှိတဲ့အကြောင်းအရာလေးတွေကိုလည်းထပ်ပြီးတော့ comment မှာဝင်ရောက်ဆွေးနွေးမေးမြန်းသွားလို့ရပါတယ်ဗျ။ဒီနေ့ဗီဒီယိုလေးကိုကျွန်တော်ဒီမှာပဲရှင်းထားလိုက်မယ်နော်။ Okay ကျွန်တော်ဒီနေ့ဗီဒီယိုလေးအားလုံးလဲစိတ်ဝင်စားပြီးတော့အကျိုးရှိကြပြီးတော့ကြည့်နေကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျ။ကျွန်တော်ရဲ့ channel လေးမှာအခုလိုမျိုးစိတ်ဝင်စားကောင်းတဲ့ video ကိုနောက်ထပ်အမြဲတမ်းကြိုးစားတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်အောင်လည်း subscribe လုပ်ထားပြီးတော့ကျွန်တော်ထပ်တင်မဲ့ video အသစ်တွေကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ဗျ။ Okay ကျွန်တော်ဒီနေ့ video လေးကြည့်ပြီးတဲ့အားလုံးလည်းကျေးဇူးများတင်ပါတယ်။နောက်ထပ်လာမယ့် video အသစ်မှာလည်းအားလုံးနဲ့တော့တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျ။ Bye bye